家都顾着这个大的那追怕把ဝင်လာသည်နေမထွက်မီတောင်ထိန်များစီနိုင်ငါတို့နိုးထားကြတယ်မြင်းဒီလန်ကလေးကိုငါတို့ချီထောင်များရင်နေပြီဖျားစင်တွဲတော်ပန်းများကိုဆောင်ယူခဲ့ကြတယ်လေထုကအေးများပြီးထင်းရှူနှံများသင်ပြန်နေရဲ့ချုံငိမ့်သောတောင်ပေါ်ထင်းရှူနှံမြတ်စွာဘုရားတဲ့ပြုံးတော်မူရဲ့မြေပြင်နဲ့ကောင်းကင်ကိုငါတို့ဦးချကြတယ်တောင်ရမြေကြောင့်ငါတို့လက်များချမ်းတမ်းနေပြီကောက်ပဲတိနှများစိုက်ပျိုးရင်ဆူတောင်းမြတ်တာများရွတ်ဆိုကြတယ်တောင်ကြားလေးကိုမေသူများမပိုင်ဆိုင်နိုင်ပါငါတို့စုပ်ကန်ထားသောငြိမ်ချမ်းမှုကိုမေသည့်ရှင်သခင်များမလူယူနိုင်လေချာနေသောတကိုင်းမှစိတ်ပတိများကိုထွန်းထူတယ်ထွက်သက်ဝင်သက်တိုင်းနဲ့ခရီးစဉ်ရဲ့ခြေလမ်းများပင်ဖြစ်တယ်ညီညွတ်စွာလက်တွဲလို့သာသနာကိုဆောင်ရှောက်မယ်ရှင်ဘုရားသာသနာပါလာကသေးဟောင်းငါတို့ရဲ့အင်အားပဲတောင်းနဲ့မြေရဲ့ရှင်ခွင်ထဲမှာတရားတရားတွေရှင်သန်မယ်အေးချမ်းတဲ့နှလုံးသားနဲ့အတူရှေ့ဆက်ကြမယ်တောင်းကြနဲ့ကြည်တဲ့နိုင်မောင်းတဲ့များပဲတင်ထန်နေတဲ့ညီကိုများကိုဝတ်ပြုဆောင်စီတို့ခေါ်ယူနေတယ်တပိတ်လုံးထဲမှာဆွမ်းကိုငါတို့အတူတူဝေမျှစားကြတဲ့ခီးသွားအဲ့ဒီတွက်လက်ဖူလုံးစွာရှိနေပါတယ်ငါတို့ရဲ့တရားတရားတွေမပြိုလဲနိုင်တော့တန်တိုင်းကြီးဖြစ်တဲ့ဘိုးဘေတို့ရဲ့အိမ်ကကြောက်တုံးများဖြင့်တိဆောက်ထားတဲ့လောကကြီးအလင်းစလိုပြေးပါစေနေသည့်နေရာကိုမြမရောက်နိုင်ပါကတော့တောင်းတဲ့ရဲ့စေးတဲ့သူနေထိုင်ပြီးရုပ်ရှင်သောဝေယုံနဲ့တည်းကြီးသောစိတ်ထားတဲ့ချင်းလူမျိုးတို့အတွက်လိုအပ်သောချမ်းသာမှုအလုံးဖြစ်တယ်တရားဓမ္မနဲ့ငါတို့ရဲ့ရိတ်သိမ်းချိန်တွဲမိုးရေဆက်ဖြစ်တယ်တရားဓမ္မရဲ့အမောင်ထူထဲမှာအလင်းရောင်ဖြစ်တယ်မောင်နှံများတဲ့လင်းရင်တန်တဲ့နိုင်တိုးဝင်ပြောင်းခွဲသွားသည်ရှင်ဘုရားသာသနာပါလာကသေးဟောင်းငါတို့ရဲ့အင်အားပဲ